ကဲဒီနေ့ကျွန်တော် unboxing လုပ်ပြီး product လေးရောက်နေပါတယ်ဖုန်းမှာပို့လိုက်တာပါtablet ပြဆိုတာကျွန်တော်တို့ဒီမှာဘယ်သူမှ unboxing တွေပြုမလုပ်ရသေးဘူးねအဲ့ tablet ဘာ tablet လဲဆိုတော့ Doogee ရဲ့ T20 ပေါ့နော်ဆိုတော့ဒီကောင်လေးကိုကျွန်တော်ဒီနေ့ unboxing လုပ်ပေးမှာပါဆိုတော့သူနဲ့အတူပါလာတာကဒီ Doogee ရဲ့ wireless keyboard cases ပေါ့နော်ဆိုတော့ဒီနှစ်မျိုးကျွန်တော်ဒီနေ့ unboxing လုပ်ပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ review နဲ့ကူညီပေးထားတာတော့ဖုန်းပါနေပြီးကူညီပေးထားပါဆိုတော့ဒီ Doogee ရဲ့ဒီ tablet ဈေးနှုန်းပဲဖြစ်ဖြစ်ဒါမှမဟုတ်ဒီဇုံလိုက်ဈေးနှုန်းပဲဖြစ်ဖြစ်အတိအကျသိချင်တာပဲဖြစ်ဖြစ်ဝယ်ယူချင်တာပဲဖြစ်ဖြစ်ကျွန်တော် caption မှာတွဲပေးထားတဲ့ဖုန်းပါရဲ့ Facebook စာမျက်နှာ page မှာတွားရောက်မြင်မြန်ဆုံးလို့ဝယ်ယူလို့ရပါတယ်ဆိုတော့ကျွန်တော် unboxing လေးစလိုက်ပါမယ်အဲ့ဒီရင်မွေးရောအသက်ကဘာထိတ်တန်းရင်မွေးရတဲ့နဲ့ချွေးနှံသို့ထွက်ခြင်းမှာသုံးစားပုံမကာကွယ်ပြီးလို့ယုံကြည်မှုအပြည့်နဲ့ဆွဲဆောင်မှုရှိနေကြပါလားအဲ့ဒီရင်မွေးရောအသက်ကဘာထိတ်တန်းရင်မွေးရတဲ့နဲ့အကောင်းဆုံးကာကွယ်နိုင်မှုဆိုတော့ပထမဦးဆုံးtablet ကိုရင်ဖောက်လိုက်တာကောင်းမှတင်တယ်ဆိုတော့သူ့မှာကဒီမှာဘူးမှာရေးထားတဲ့တစ်ချက်ပေါ့နော်ဒီမှာဒီ 10.4 inches 2K 8GB 256GB ဆိုတော့ RAM 8GB 256GB version နဲ့လာမယ် 10.4 inches ရှိမယ် display က 2K ပေါ့နော် okay အဲ့တော့ကျွန်တော်တို့ဒီမှာဘာရောင်လေးဖြစ်မလဲတော့မသိဘူးဒီမှာ data ရပြီဆိုတော့ဒီနောက်ဘက်မှာတော့ရေးထားရတော့ဘာမှဒီ high res audio ဆိုတော့နားလေကျန်တာတော့အင်္ဂလိပ်လိုပဲရေးထားပါဆိုတော့မျိုးလုံးကလည်းတိတ်မကောင်းအောင်ဒီမှာ Doogee ဘာညာပေါ့နော်ဆိုထားပါတော့အဲ့အရောကျွန်တော်စပြီးတော့ဖောက်ကြည့်လိုက်မယ် okay ဟောတော့ဒီမှာကာဗာလေးပါသေးတယ်ဗျမိုက်လိုက်တာ tablet တွေမှာအဲ့လိုကာဗာထည့်ပြီးတာရှားရတယ်ကာဗာနဲ့တော့တခါလေးတွဲပြီးသားအဲ့ဒါအပြင်ကိုဒီဘက်မှာတော့ပန်ပါတခါလေးပါလာသေးတယ်ဒီပန်လေးကိုသူပါလာတယ်ဗောနော်တခါလေးပါလာတယ်နောက်ပြီးတော့ကျွန်တော်ဒီမှာrunny ပါညာလေးပါလာမယ်ပြီးတော့ user menu ရဗောနော်ဒါရောက်မလို့ sim ejector ပါတယ်ဗောနော်ဆိုတော့ sim ejector ပါရတဲ့အတွက်ဒီကောင်လေးကကျွန်တော်တို့ဒီဖုန်းခေါ်ဖုန်းပြော internet သုံး single ထည့်ပြီးတော့သုံးလို့ရတယ်ဗောနော်ပြီးတော့ကျွန်တော်ဒီမှာ charging adapter လေးတစ်ခုပါလာမယ်ဒီကောင်ရဲ့ type C ပဲ nice မစိုးဘူးပဲ type C to C charging adapter လေးပါလာမယ်ဒီ charger က fast charger 18 watt ပေါ့နော်ဒီ18 watt ထိ support လုပ်ပေးထားတဲ့ charger လေးတစ်ခုပါလာမယ် okay အဲ့တော့ကျွန်တော်တို့ဒီ tablet လေးကိုစပြီးတော့ setup လုပ်ကြည့်မယ်ဒီပန်လေးကိုပါနည်းနည်းစိတ်ဝင်စားပါအဲ့ပန်လေးပါတွဲပြီးသုံးကြည့်မယ် tablet တွေထဲမှာအဲ့လိုမျိုးပန်တွေရော cover တွေရောတစ်ခါရဲထည့်ပေးတာတော့ကျွန်တော်သိတော့ဆိုတော်တော်လေးရှားတယ်ပေါ့နော်ဆို okay မဲ့တော့ cover လေးပါတစ်ခါရဲတက်ပေးတာပေါ့နော်ဟို cover ကြီးကိုထုတ်ကြည့်မယ်ဗျာဟောဒီမှာ cover နဲ့သူကဒီဟိုနည်းလေးကို screen protector ကိုပါကတ်ထားလိုက်ပြီအမလေးဒီမှာ screen protector ကတော့ခွာမယ်ဗျာဆို cover လေးကတော့ကျွန်တော်နောက်ဘက်ကတော့ဒီ silicone ပဲဒါပေမဲ့ silicone တော်တော်အမာလေးပဲ matte finish နဲ့ဒီရှေ့ဘက်ကတော့ leather texture ပဲကျွန်တော်ဒီ3ခေါက်ချိုးပါညာထောက် stand အနေနဲ့ပါညာသုံးလို့ရတယ်ပေါ့နော် okay အဲ့တော့ဒီဘက်မှာ tablet လေးကတော့ကျွန်တော်ပို့ပြလိုက်တာတော့အမဲရောင်ပေါ့နော်ဘာကြောင့်ကျွန်တော်အကုန်လုံးပို့ရင်အဲ့အမဲရောင်တွေပဲပို့ကြတယ်မသိဘူးကျွန်တော်အမဲရောင်တွေကိုအရင်ပြင်းလာပြီနောက်ပြီးဒီဘက်မှာ camera AI ဆိုတဲ့စာလေးပါမယ်ဒီမှာ system camera တစ်လုံးပါမယ်ပေါ့နော် tablet က 10.4 inch ဆိုတော့မစိုးဘူးပေါ့နော်ကျွန်တော်ဒီ default size လေးပဲဒီကောင်လေးကကျွန်တော်အထင်ပြောမယ်ဆိုရင်အရင် weight လေးလေးပြပြမရှိဘူးဒီအောက်ဘက်မှာကျွန်တော်တို့ဒီမှာဟိုနည်းလေးပါမယ်ပေါ့နော်ဒီ magnetic dock ပါမယ် magnetic ဟိုနည်းလေးပါမယ်ဒီပန်းကတ်လို့မရဘူးဗျ stand alone ဖြစ်နေမှာဒီမှာအပေါ်ဘက်မှာ power button ပါမယ်ဒီအောက်ဘက်မှာ volume rocker ပါမယ်ဆိုတော့ okay စပြီးတော့ကျွန်တော်တို့ setup တွေလုပ်ကြည့်အောင်စပြီးတော့ဖွင့်ထားတဲ့အချိန်မှာကျွန်တော်ဒါလေးကိုဖောက်ကြည့်လိုက်ရင်ကောင်းမှတင်တယ်ဒါလေးကိုခဏဒီမှာ setup လုပ်ရင်းနဲ့ဒါလေးကိုဖောက်ကြည့်လိုက်မယ်လက်ထိပ်မှာလည်းကြောက်อ่ะဒီဒါထက်ကျင်တဲ့နေရာကျရင်ထက်တယ်ထူလိုက်တယ်test pad တောင်ပါသေးတယ်မစိုးဘူးပဲဒီမှာ test pad တွေအောင်ပါသေးတယ်ထားပါဒါလေးလုံးပြန်တင်လိုက်မယ်
tablet ကိုရင် setup စပြီးလုပ်မယ်ပေါ့နော်ဆိုတော့ဒီနေရာမှာတော့အချိန်တော်တော်လေးကြာနေပါပြီရပါပြီဒါကြီးကခွာမှာဆိုတော့ခွာလိုက်ပါမယ်拜拜အဲ့တော့ဒီအောက်ဘက်မှာ screen protector တော့မပါတော့ဘူးပေါ့နော်ဟောဆက်တက်တောင်ဘာမှလုပ်စရာမလိုတန်းဝင်သွား Okay nice ဘာမှဆက်တက်တောင်လုပ်စရာမလိုဘူးဒီမှာတန်းစိုးပါဘူး resolution လေးကတော်တော်လေးကောင်းတယ်ဗျ display resolution လေးကတော်တော်လေးမဆိုး 2K ဆိုတော့လေအဲ့ဒါမှကျွန်တော်ဒီ IPS LCD ကိုပဲသုံးပေးထားတယ်နောက်ကျွန်တော်ဒီမှာ detecting လေး on လိုက်ပါမယ်နောက်သူ့မှာ refresh rate ကဘယ်လောက်ထိပါလဲဆိုတော့ refresh rate တော့60 Hz ပဲဗျာ default 60 Hz ပဲပါလိမ့်မယ်အဲ့တော့ကျွန်တော်ဒီ brightness ကနည်းနည်းလေးနည်းတယ်လို့ပဲဒီကောင် brightness ကနည်းနည်းလေးတင်ကြည့်လိုက်အောင်ဟုတ်လေဒီကောင် control panel တော်တော်လေးရှုပ်တာဝါရပြီ Okay အဲ့ဆိုရင်နော် brightness လည်းအဆင်ပြေသွားပြီဆိုတော့ဒီမှာမြင်ရတဲ့အတိုင်းပဲ bezel လေးလည်းအရန်ထူရမဟုတ်နည်းနည်းလေးတော့ရှိရပေါ့နော်ဒါပေမဲ့ဒီ mirroring tablet လုံးအနေနဲ့ဆိုရင်တော့အဆင်ပြေပါတယ်သူကလည်းသူ so overall speaker ၄လုံး quad speaker ပါလာမယ်အဲ့တော့ကျွန်တော်ဒီအတန်ထွက်လေးတစ်ချက်လောက်စမ်းကြည့်အောင်ပေါ့နော်ဒီ Doogee ကသူဟိုတလောကကျွန်တော်ဒီဖုန်းပါ BMAX ကသူ 20,000 mAh ပါဖုန်းကြီးပေးဆန်းပြီးတော့ဟိုဒုက္ခပေးရတာသူအားမရသေးလို့ကျွန်တော်ဒီ tablet ပါထပ်ပို့တာပေါ့နော် Okay, am I in? ရှောင်းမီ window ကြီးမဟုတ်ဘူးလား What the hell ဘယ်လိုများပတ်သက်ဆက်နွယ်နေလဲတော့ကျွန်တော်လည်းမသိဘူးเนาะဒီ window ကတော့တီးတလောက်ကတော့ရှောင်းမီ window ကြီးဒါပေမဲ့ဟိုထားပါတော့အဲ့အရာတော့ကျွန်တော်တို့ဘာမှန်းတော့မသိပြင်မဲ့အတန်ထွက် quality ကတော့တကယ်ကိုမိုက်ပါတယ်ပြီးတော့သူ့မှာသုံးပေးထားတာဒီ Unisoc က T616 လားမသိဘူးပေါ့နော်12 nanometer chip ကိုသုံးပေးထားတာဆိုတော့ performance ကအရန်အကောင်းကြီးမဟုတ်ပေမဲ့ကျွန်တော် day to day usage မှာတချို့ game လေးတွေပါလေတော့နည်းနည်းဟို handle လုပ်နိုင်မယ်လို့တော့မျှော်လင့်ရတာပဲဆိုတော့ကျွန်တော်ဒီမှာဟိုဟာလေးသူ့ရဲ့နည်းနည်းတက်ကြည့်အောင်ဟဲ့ကိုနဲ့လောက်အောင်မှာတင်တယ် Bluetooth ကဘာပြောဒီမှာ touchpad လေးပါလာတော့မစိုးဘူးပေါ့နော်ပြီးတော့ဒီဟိုနေ key လေးရတဲ့200အရင်ကြော့ကွမ်းမနေမိုက်တယ်ပြီးတော့သူ့မှာ battery အနေနဲ့ဆိုရင် 8300 mAh ပါလာမယ်အသွင်းဖို့ဆိုရင်18 watt ပဲကျွန်တော်တို့သူ့မှာကျင်ညာထားတဲ့အတိုင်းဆိုရင်တော့ဒါကျွန်တော်တို့ 50% ကိုတစ်နိုင်အသွင်းရမှာဆိုတော့အားပြည့်သွင်းမယ်ဆိုရင်တော့2နိုင်အထက်အသွင်းရလိမ့်မယ်ပေါ့နော်ဆိုတော့ overall ဒီ tablet လေးကိုဘယ်လိုမြင်လဲဆိုတော့ဒီ keyboard ကပေးရတာတော့မသိဘူးပေါ့နော်ဒီ tablet ဝင် keyboard ကပါပြီးသားလားမသိဘူး8သိန်းဝန်းကျင်နဲ့8သိန်းဝန်းကျင်ဆိုရင်တော့တန်တယ်ဗျာperformance အရင်ကြီးမကောင်းပေမဲ့ကျွန်တော်ဟို office use အတွက်သုံးတာဖြစ်ဖြစ်ဒါမှမဟုတ်ဟိုပေါ့ပပ game လေးဆိုတာပဲဖြစ်ဖြစ်ဒီကောင်အဆင်ပြေတယ်ဗျာဒါပေမဲ့သူဈေးတန်းဝန်းကျင်မှာတကယ်ကိုစွာနေတဲ့ Redmi Tab လိုမျိုးနဲ့ရှင်းလိုက်မယ်ဆိုရင်တော့သူ့မှာဒီ performance ပိုင်းမှာနည်းနည်းလေးအားနည်းချက်လေးရှိနေလိမ့်မယ်နောက်ဒီ keyboard ကဟိုပေါ့ပပတေးသေးကိုကို tablet လုံးကိုအများကြီးပို့ပြီးကြီးသွားစေတယ်လို့တော့ထင်တယ်ပေါ့နော်ဆိုတော့ဘာပြောပါဒီကောင်လေးကိုကျွန်တော် review တော့လုပ်ကြည့်လိုက်မယ်ပေါ့နော်စမ်းပြီးတော့ review လုပ်ကြည့်လိုက်မယ် review ကြရင်တော့ဒီကောင်နဲ့ပတ်သက်ပြီးတော့ဝယ်တင်တာဒါမှမဟုတ် Redmi Pad ကိုပဲဝယ်တင်တာအဲ့ဒါလေးကအဓိကအဖြစ်တစ်ခုဖြစ်လိမ့်မယ်ပေါ့နော်ဒါပေမဲ့သူ့မှာအားသာသွားတဲ့တစ်ချက်ကကျွန်တော်တို့ single ထည့်ပြီးတော့သုံးလို့ရတာ single ထည့်ပြီးသုံးလို့ရတဲ့ tablet တွေထဲမှာဒီ8သိန်းဝန်းကျင်မှာဆိုတော့ဒီကောင်လေးကတော်တော်လေးမစိုးတဲ့ကောင်လို့ပဲပြောရင်အဆုံးလေးကြည့်ပြတယ်ကျေးဇူးအများကြီးတင်ပါတယ်ဗျ